ตัวเว้ยยาเลี้ยวปัดไปเนี่ยไอ้ตรงว่าจีตรงว่าเลยดีอ่ะปัดปัดสิรออู้ดีอ่ะเลี้ยตะแกเปียวๆเปียงๆเลยเว้ยบ่เนาะแม่เบี้ยหูดาวดูปัดลงยาเลยสรออู้ตะแกโหปัดจีก็บังก็ปัดจีอ่ะได้อาการจ้าออกมานี่ตลอดเลยเลยดาติดาตลอดเลยมาดาเนาะบ่รู้สอดีจีกวินก็ตัวอะคลีอ่ะคองบอกบ่ฮู้ก็ซอลิดบ่อะเปียตรงๆอะจิไม่ใช่ไม่เลยตรุอ้าเนี่ยหมดอกูหลุนี้เนี่ยปัดลงยาดาเนี่ยไล่ๆไม่ได้ดาเปียวเสียมบ่
ကျွန်တော်ဝင်ရိုက်ခဲ့တဲ့အဲထဲမှာဆိုဒီအင်းလေးမှာပဲဒီအင်းလေးလေလောက်ပြန်ဝဲရှိတယ်ဖောင်တော်ဦးဖျားပွဲအကြောင်းတွေရှိတယ်နောက်ကြာကြည့်တဲ့လုပ်ငန်းအကြောင်းလည်းရှိတယ်နော်ရှိတယ်ဟုတ်တယ်တကယ်တမ်းကျတော့အင်းလေးကံကိုလူတွေကဓာတ်ပုံတွေထဲမှာတွေ့လိုက်ခြင်းငါးဖန်းနေတဲ့ပုံတွေလေဟုတ်တယ်မတည့်ရပြီးငါးဖန်းနေတာငါပိုက်ကွန်လေးငါးဖန်းနဲ့လူတွေအထင်တယ်မဟုတ်ဘူးတက
လုပ်ငန်းအမျိုးပေါင်း15မျိုးကျော်ရှိတယ်။ကောင်းလို့ပေါ့တဲ့ကောင်းရင်တို့ကဟိုတောင်းနီးထက်ကဲအဲ့ဒီဘဲတွဲမှာဝေရပါတယ်။ကျန်ကာကြတော့ဒီဘဲနီနာတွဲမှာညော်ဝန်တို့ဟိုဟာတောင်းတော်တို့မှာကြောက်ဝေပါတယ်။ဒီအိုးဒီတိုးတော်လည်းရင်းတော့ဘောနော်ဒီမောက်ခေါင်းတပိတ်တန်တော့ဒီဟာနော်ကျန်ကဲလက်နေတဲ့ဟာတပိတ်တန်တော့ရပါတယ်။ဒီဒီလောငါကိုကျမတို့ဘူပါလက်ထက်ဘူပါလက်ထက်ကလေးကတော့ခင်ခဲ့တာပါ။အဲအားရအများကြီးပေါ့နော်။ခုနကြာကြည့်တဲ့လုပ်ငန်းဆိုရင်လည်းဗမာပြည်မှာတကယ်ကိုဟိုပထမဦးဆုံးစလုပ်တယ်လို့ပြောရမှာ။ကြိုင်းခမ်းရွာ။ကြာချီကိုသူတို့စလုပ်တာ။ကိုရိုက်ခဲ့တာကတော့ကြိုင်းခမ်းမဟုတ်ဘူး။ဒီတော့ဆိုလို့ရှိရင် तू ကဟိုအစင်စင်ပေါ့နော်ဒီတာဟိုအယိုးနှုတ်တာအစား။အယိုးနှုတ်တာကအစားနေပြီးတော့ကြာချီသင်္ကန်းဖြစ်လာတဲ့အစင်စင်ကိုပြသွားတာလေနော်။အင်ပေါ်ခုံရွာမှာရိုက်ခဲ့တာ။ကြာချီတဲ့လုပ်ငန်းအတွက်အဓိကလိုအပ်တဲ့ဂျာယူတွေကိုအင်္ဂလိပ်ကံလေးကပဲရယူကြပါလေ။ဂျာပီနေဟာအင်္ဂလိပ်ကံလေးကလှိုင်းလေတိတ်မပြင်းတဲ့ရည်ငြိမ်တဲ့နေရာတွေမှာအခင်းလိုက်ပေါက်ကြပါလေ။ဂျာသင်္ကန်းတွေဂျာချီတဲ့နဲ့ပြုတ်လောက်ထားတဲ့ခြုံတွေကိုတမိုးထားဝယ်ယူမှုတွေကရှေးခေတ်တည်းကနေယနေ့တိုင်ရှိနေကြတဲ့အတွက်ဂျာယူလိုအပ်ချက်ကိုအင်္ဂလိပ်ကံရည်ပြင်ကျဲကြီးတဲ့ကနေပဲယနေ့တိုင်ဖြည့်ဆည်းပေးလျက်ရှိပါလေ။ဂျာချီတဲ့ပြုတ်လို့ဖို့အတွက်ဂျာယူကိုအဓိကကူဆော့ရတဲ့အကောင်းဆုံးရာတွေကတော့မိုးရာသီနဲ့ဆောင်းရာတွေပါ။အဲ့ဒါကြတော့ဂျိုက်တာဘလောက်လောက်ဂျာခဲ့လဲ။ကြိုက်တာကတော့နှစ်ရက်လောက်ပဲကြာပါတယ်တခါရရင်တော့တနာ ਈ ခွဲလောက်ပေါ့အလုပ်အားတဲ့ချိန်တွေသွားရိုက်ပြင်ပြန်လာပေါ့အဲ့လိုမျိုးဟုတ်ကဲ့ဟုတ်ပြီးခဲ့တဲ့နှစ်လလောက်တုန်းကပေါ့တွင်ခဲ့တဲ့ဟာရှိတယ်ရင်းကြလေရင်းကြလဲအဲ့ဒါလဲသူလဲလူမျိုးတစ်ခုပဲเนาะဒီကယန်းလိုပဲလူမျိုးစု135စုလို့ပြောရမှာပေါ့ဗမာလူမျိုးစုတွေကတစုအပါဝင်ပဲပေါ့ဒီရင်းကြလူမျိုးอ่ะဘယ်နေရာမှမရှိဒီနောက်ဆောင်မျိုးနယ်မှာပဲရင်းကြရွာပနရွာရှိတုံးဆိုတော့စေရွာရင်းကြလူမျိုးဟာလွေဆန်းကြီးရွာစုလုံးအကုန်တော့မသိဘူးပေါ့နော်အကုန်မသိဘူးနောက်ပြီးတော့ကြာတော့သူတို့ရဲ့ဝတ်စုံတွေပါတယ်လည်းအကုန်မသိဒါမဲ့အခုလိုမျိုးဒါဒီကယန်းဝတ်စုံလေးကိုဝတ်ရတဲ့အခါကျတော့လေတကယ်ကိုချစ်မြတ်လို့လေတိလားကိုပိုင်ကိုလည်းလေတိုင်းရင်သားတိုင်းရင်သူလေးတယောက်အနေနဲ့အဲ့လိုမျိုးခံစားရတယ်ပေါ့နော်ဆိုတော့ဒီဗမာပြည်မှာတိုင်းရင်သားမျိုးနွယ်တွေအများကြီးရှိတယ်အများကြီးရှိရဲဆိုတာလည်းပို့ပြီးတော့ပေါ်လင်းသွားတာပေါ့နော်
ก็จะจองเว้ยอ่ะยินจ้าสู่ล่ะติดาโนนี่แหละตาติดองมาติบ่ตะเกรดันเปียวว่าอย่างนี้ไอ้อะไรเต็มปะตัวอะไรเต็มปะตัวอะไรเนี่ยไอ้หมาก็ยินอ่ะช้าได้ขาจ้าတော့ยินอู้ตั่นอ๋อตั่นเสียงหลอกกันเนาะตะเกรดอตัวยินน้ำမျိုးရှိတယ်ဟုတ်แก่ยินเนี่ยแกยินจ้าရဲ့ပေါ့ဟုတ်แก่ยินเนี่ยดิชัวยีမရှာဘူးตัวช้องเนี่ยนี้တယ်อ๋อยินจ้าจ้าတော့ตัวช้องเนี่ยวีหลุပေါ့เนาะ ดิยินจ้าดิยีตั่นน่ะก็ตะชาดิตาดิมายีตั่นเนี่ยปုံสันเนี่ยไม่ตู่เนาะဟုတ်တယ်ตัวตะบาวะเนี่ยเอาชื่อนี่แหละยีกันนี้ป่ะอนัตก็တော့ต้มไปเลีไปอนัตซုံးมั้ยไอ้มาจ้วยเนี่ยแหละซินยีตอกสรุปยีเนี่ยนอกจิเนี่ยแหละไอ้บีนาไอ้กันนี้เนี่ยบีนามามีจุนนี่ตะคู่ตูไล่ดิไอ้จีเอานอกดิโอขับไปแท้ดิไอ้จุนนี่ขัดลั้นๆมาเว้ยมีอหมုံนี่ตัวตูดิแท้ดิหมวยไล่ดิปู่นอกตัวดิไหนเว้าหลอกถ่ายส่องน
ตอนแรกตอกจีบมีเลยอันนั้นแล้วไม่ใช่หรอกน้องว่าแล้วจีบเลยตัวเลยสนิทป่ะโอเค มาในงานมาสรุปสิตายน้ำมิวสิคเมดี้ยังตั้งใจงานสี่เดียวกันเนาะอดีตเรียนนี่ดีเราก็จะจองให้ตั้งใจทำอะไรทำมาจะโดนลิ้นยานี่เนาะดิฉันที่มาสรุปสิตายน้ำมิวสิคเมดี้ยังตั้งใจงานสี่เดียวกันเนาะอดีตเรียนนี่ดีเราก็จะจองให้ตั้งใจทำอะไรทำมาจะโดนลิ้นยานี่เนาะดิฉันที่มาสรุปสิตายน้ำมิวสิคเมดี้ยังตั้งใจงานสี่เดียวกันเนาะอดีตเรียนนี่ดีเราก็จะจองให้ตั้งใจทำอะไรทำมาจะโดนลิ้นยานี่เนาะดิฉันที่มาสรุปสิตายน้ำมิวสิคเมดี้ยัง
ဟုတ်ကဲ့အဲ့တော့ဒီနောက်ပိုင်းလေးမှာလည်းတကယ်လို့ဒီမှတ်တမ်းရုပ်ရှင်လေးဆက်ပြီးတော့ရိုက်ချစ်ခဲ့ပြီးရှိတော့ဗောလေဒီဗီဒီယိုလေးကမ်းလှမ်းပါအောင်လို့အခုလိုမျိုးဒီဗီဒီယိုကမ်းလှမ်းလာတဲ့အတွက်ကြောင့်လို့လည်းကျေးဇူးအထူးတင်ပါတယ်เนาะကျွန်တော်လာမေးတဲ့တို့လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ရှင်အဲ့တော့ဒီကိုတော်တော်ဝေးဆွဲတော်ကြီးအနေနဲ့ဗောနော်ဒီတပ်ပုံပညာရ
ตาราเรจ้าเอ้ยเอามาไม่ตายเอ้ยาวลายล่ะดิโลเมนမင်္ဂလာပါရှင်အခုအစီအစဉ်မှာတရားမိတ်ဆက်ပေးခြင်းနဲ့ဉာဏ်ပညာရှင်ကတော့ကျွန်တော်က
ခွလွတ်လို့တော့ရတယ်မိလို့တော့မရဘူးလူသားများအားလုံးကလေလာမင်းကိုအလင်းပူစီခြင်းနဲ့မိပြတာမပါဘူးမပါဘူးဟုတ်တယ်ဒါတို့ကလည်းမြူးတယ်ဒန်စ်ဂီတာလည်းမြူးတယ်အဲဂီတာဒီတဲ့ဆွဲကောင်းနေလမ်းသေးရေဆွဲစကလုံးအဲ့ဒါကိုကြိုက်တယ်ဒီချုံနောင်ထားလို့ရမယ်ကိုယ့်ရဲ့ဒီလူပညာကိုတော့ချုံနောင်တားစီတာလို့မရဘူး